ကုသလပြီးတော့နာဆင်အမယ်တခြင်းလေးတပုတ်ကတော့ဩဒိစာလို့အမည်ရပါတယ်ပါဠိနာမည်ဖြစ်ပါတယ်အလွန်အလွန်ကိုစိတ်လွင့်ပါမှုလွန်တဲ့တခြင်းလေးဖြစ်ပါတယ်ခံစားချက်နဲ့ရည်ထားတဲ့တခြင်းလေးဖြစ်ပါတယ် Lily.